social media ပေါ်မှာနာမည်ကြီးတဲ့ influencer တယောက်ကမျက်မမြင်တယောက်လိုဟန်ဆောင်ပြီးစိတ်ထားဆန်းစစ်ခြင်းဗီဒီယိုရိုက်နေခဲ့တယ်။ကင်မရာကိုတိတ်တိတ်လေးဖွင့်ထားပြီးသူကလမ်းပေါ်မှာလဲချဟန်ဆောင်လိုက်တယ်။အဲ့ဒီချိန်မှာလမ်းသွားလမ်းလာဦးလေးကြီးတယောက်ကချက်ချင်းပြေးလာပြီးသူ့ကိုတွဲထူပြီးတယ်။ influencer ကလည်းပြုံးပြီးတော့ဦးလေးရေဒါစိတ်ထားဆန်းသက်တာပါ။ဦးလေးကတကယ်စိတ်ထားကောင်းတဲ့သူပဲဆိုပြီးစုကြေးဒေါ်လာ1000ထူပေးလိုက်တယ်။ဒီဗီဒီယိုက online မှာပေါက်သွားပြီးလူတွေကဒီစိတ်ထားကောင်းတဲ့ဦးလေးကြီးကိုတနာချစ်ခင်ပြီးဝိုင်းလူကြတာဒေါ်လာ3သိန်းတောင်ရရှိသွားခဲ့တယ်။ဒါပေမဲ့ဝမ်းနဲ့ဆရာကအဲ့ဒီမှာစတာရတဲ့ဘက်အနေငယ်အကြမှာအမျိုးသမီးတယောက်ကဦးလေးကြီးရဲ့ကားကိုလမ်းကြုံလိုက်စီးတယ်။ဦးလေးကြီးကလည်းစိတ်ထားကောင်းသူပြီးလိုက်ပို့တာပေါ့။ဒါပေမဲ့ဆေးရမယ့်နေရာလဲရောက်ရောလူအုပ်စုတစုကစောင့်နေပြီးဦးလေးကြီးကိုဝိုင်းချုပ်ကျူးတုပ်ပြီးကားနောက်ခန်းထဲပစ်ထည့်လိုက်ကြတယ်။တမျိုးလုံးပတ်မောင်းပြီး ATM စက်တွေမှာငွေတွေအကုန်ထုတ်ခိုင်းလိုက်တယ်။နောက်ဆုံးမှာတော့တက်တေဖျောက်ဖို့အတွက်ဦးလေးကြီးကိုကားထဲမှာပိတ်လောင်ထားပြီးကားကိုမီးရှို့လိုက်ကြတယ်။ကန်ကောင်းလို့သာလမ်းသွားလမ်းလာတွေကမီးလောင်နေတဲ့ကားတွေကနေသူ့ကိုအချိန်မီဆွဲထုတ်ခဲ့တင်လိုက်နိုင်လို့အသက်ရှင်ခဲ့တာပါ။အဆိုးဆုံးကတော့ရဲတွေစုံစမ်းစစ်ဆေးလိုက်တဲ့အခါပေါ်လာရဲ့အဖြေပါပဲ။ဒီလောက်ရက်ဆက်တဲ့အစီအစဉ်ကိုနောက်ွယ်ကနေကြိုးကွင်ခိုင်းစေသူကတခြားသူမဟုတ်ပါဘူး။ဦးလေးကြီးရဲ့သွေးသားရင်ချသူ့အရင်ကိုယ်တိုင်ဖြစ်နေခဲ့တာပါပဲ။